So now the name to the pen the way Nabuyan is entirely a layer Sasanyi relationship the Naku Ajango when Nakun Apebu the Saitema Nuso Chinkanyabare. So General Epa Akanchinga, a penny sanga Sichau and Chile Kama, Belutuya Tale, so yen. Two jump Pingyameke Mahau, Pingya Siketo, Sisi Mime, Jinsami, Jam, Three Pew Chalo, Jene Ye, Yakune Ye Kalaro di Suya Docha, Kala Chenku, Joinau Chalo, two jump three Masido to Mepit, Payat King Aluro, Siaku Panchaye, Tido to Pichalo, Lupio Tabari. Then Yakune Ye Kala ha. Suyawre neye kala chi pinere twe Pinya meke to mabene pinya sike to sisi mimi jinsong mi achang tari piu pyo thabare tu mya maka kala achingu ywenau bu pyo thabare so ro dine chanaro kaba chi u chi de khama chanaro ye kaba chi ya u ne ba bi kaba chi ya tke u ne ba bi tarin di na thong de khama le be Pawanchi could let you come a lebe, Tarin Kong at time zero, Tarin Suri Jibe, Pinebare, the Zaldine, Zerokabachi Chile Kama, Take a coup, take song nine and pit American Doma, the Matama Moody, no? The Jacob Way, General Along Tipita Pibare, Take go, the Hotanema, so General Tulea, Blue General Piotr so yen. Republican appointee no the American ma young the tenet diku akung lu wai thare de to ke lu mia tamra tham sung tua me suin pietna chi che phit nai ne tu le to chau de chau ba chano pyo phya da so ro chanaro to ke ku suin siari amya si de chano ka ba chi u chi de khama a di Type way a chong di Tanangan Tanangan sit tight a chong di now piro tabawa berandi San Amini Chayari Nalin Dandi Chayari Japan Madalu di Nalin Leo Piro Belu Piaside Belu Te Chare Philippine Nangama Belu Mountain Pipiro Vietnam ma Indonesia ma Sanara Amia Ichari to me Makane Bene Aku Totoleu Chanro Kabachi Tung Lonere COVID-19 no Take go the yoga pinere turia tinga ya chonebi Saram Yamananga ye Louis Nini Lasine bo no Take ku chau siata county Tere turilebe Totoleu Mianebi So Chanaro Kabachi Uchile Kama Kaba Taki Une Babi Zike Tongile Punere Apulun Kelare Dihari A Longa Chance Hatema Jutin Piro Pumpia Tapita Pibari the King Shuane Piro Pumpia Tapita No Sundo Ne Kalama Pipia Lame a Chayari Amiai Pumpia Tabari the Kupi Sonede Kabachia Kong Labu, Miolin Siam Shiu. Balule, Tamachan Satema, Pupiro, Keke Mudi, Yaula Misura, Shooting Piro Piopia, Tapita Pibari. Asa Compachim Berry Pilame, a Siberi Pilame, Nalimberi Pilame, Tabawa Berry, Yoka Suberi, Pilamisura, Shooting Piro Piopita, Meta Jone Lame, Matama Muri, Lingle Muri, Kumuri, Makamuri, Mia Piala Misura. Shooting Piro Piota Pita Pide Mita Sumalebe, Zanimonan Chama, Mibane Tata Mimia Chama, Nikumama Chama Chichi Metari, Jone Nebi Kabachia, Chide Kama, Take go Chausia Kong, and Nelson Mine Long Drama Pide Surao, Tamachan Satema, Shooting Piro Pumpiatara Pibari Suro. Tamachan Satema no sundo ne kala no e letake the pime Piotabari
no e lete no e ane piro o tro ku pyo pya de phai kho pe me no e ko mathi me min pyo cha de ayu lu be thin cha de di ne ma le be ကျွန်တော်ကဘာကြည့်ရကြည့်တဲ့အခါမှာတကိတ်ကူဦးနေပြီးတကိတ်ကူကြောက်စရာကောင်းတဲ့အရာတွေများစွာပေါ်လာပေမဲ့ဒီနေ့လူတွေကနေပြီးတော့အရှင်တိုင်းပါပဲ။အော်ကျွန်တော်ဟိုတလောမြန်မာနိုင်ငံမှာလည်းပဲရွေးကောက်ပွဲတုန်းကပေါ့နော်။အမေဆွေစီယုံကြတယ်ရန်ဖြစ်ကြတယ်အော်ကြတယ်ဒီလိုယောဂဆူစီပေမဲ့မချောက်ကြဘူးပေါ့နော်။လောဘကြီးနေကြတော့ပါပဲလူတွေကနောက်ပြီးတော့အာနာရဖို့အတွက်ဂုဏ်စည်းစိမ်ရဖို့အတွက်ချမ်းသာဖို့အတွက်ပညာရဖို့အတွက်ဒီနေ့ကျွန်တော်ဆမတော်ယုံကြည်သူဖျားသားတဲ့မိမိအသက်တာမှာဒီနေ့ရဲ့ကာလအကြီးမှာမိမိအသက်တာကိုဘယ်လိုပင်စင်တင့်တယ်လဲဆိုတာကိုကျွန်တော်တေချာရှင်းချင်းပြီးတော့ဝိညာဉ်မျက်စိဖွင့်ဖို့တကယ်လိုအပ်ပါတယ် COVID-19 ယောဂါကာကွယ်နိုင်ဖို့အတွက်ကျွန်တော်ဘယ်လိုပင်စင်ကြတယ်လဲလက်ခဏခဏဆေးတယ် mark တက်တယ်distancing လူစုဝေးတဲ့နေရာမှာမသွားနဲ့တယောက်နဲ့တယောက်လေးပဲ6ပေကွာနောက်ပြီးတော့ဘာလုပ်တယ်လဲအစားတောက်ဒီကျူဝေထားတယ်ကျွန်တော်တို့မလေးရှားနိုင်ငံမှာလည်းလူရက်ပြီးတော့ဝေကြတာမြန်မာမှာလည်းပဲဖိခါဆမှာလေအိုးကုန်တိုက်ဒီမှာ shopping mall ဒီမှာလူရက်ဝေကြတယ်ကျွန်တော်မိသားစုလည်းအဲလိုကလည်းပထမဖြစ်ပြတဲ့မတ်လာလောက်ထင်ပါတယ်အမှတက်နိုင်တဲ့လောက်လေးနဲ့ဆန်နိုင်လောက်ဝေထားတယ်စီလေးကပိုက်တာလောက်ပေါ့နော်ဒီမိသားစုလေးဝေထားလာမသိဘူးဒါလည်းအကြီးကြီးတယ်လေနော်ကျွန်တော်တို့အကြီးကြီးတယ်သက်ရှင်မှုအတွက်ဆိုတော့ကျွန်တော်တက်နိုင်တဲ့မြတ်ပြင်ဆင်ရမယ်ဒါပေမဲ့ဒီနေ့မှာဒီအရာထက်လောကမှာခဏတာလေးနေတဲ့အချိန်အရာထက်ပူပြီးတော့အရေးကြီးတဲ့အရာပြင်ဆင်ရမယ့်အရာလေးကိုကျွန်တော်လုံသားထဲမှာနှုတ်ဆော်ချင်းခံရအတွက်ဒီမှာရှိတဲ့မိသားစုလေးကိုလည်းခွန်အားပေးချင်ပါတယ်လို့ဆိုတော့ဒီနေ့မှာကျွန်တော်လူဆိုတာကိုယ်တော်လက်မဆန့်ခင်ဆန်တော်လက်မကိုယ်ခင်မှာတည်နိုင်တယ်နေမြင်ညပြောက်ဒီနေ့ကျွန်တော်ရှိပေမဲ့မနေ့ပြန်ရှိချင်မှရှိမှာပြောလို့မရဘူးကျွန်တော်ခက်ဆူကြီးကိုလေးကြည့်လိုက်ပါစူရောက်တော့နေရကာလအကြီးမှာကျွန်တော်နေတဲ့အတွက်မိမိအသက်တာမှာအရေးကြီးဘေဟာအရေးကြီးဆုံးလေဆိုတာကိုကျွန်တော်ရှင်ချင်းနှလုံးသွင်းဖို့ဝိညာဉ်မျက်စိဖွင့်ပြီးတော့ကြည့်ဖို့ပြင်ဆင်ဖို့ကတကယ်အရေးကြီးပါတယ်ဒါကြောင့်ဒီနေ့မှာအရေးကြီးဆုံးအချက်ထဲမှာဒီနှစ်ချက်ကလေးကိုကျွန်တော်ဒီတူတောက်လေးနဲ့ဝယ်ငါခွန်အားပေးသွားမှာဖြစ်ပါတယ်ဆိုတော့ပထမအချက်ကတော့ဖယားနဲ့ကျွန်တော်တို့ကြားမှာရှိတဲ့ relationship အဲ့ဒါကိုအမေတိုင်းကျွန်တော်တို့ရှင်းချင်ဖို့ပြင်ဆင်ဖို့ခိုင်ခန့်စေဖို့တကယ်အရေးကြီးပါတယ်တကယ်စုစီမှာအရေးကြီးဆုံးပြည့်ညတ်တော်ထဲမှာအရေးကြီးဆုံးပြည့်ညတ်ချက်တွေကိုတွားမဲတဲ့အခါမှာတကယ်စုကနေပြီးတော့ဒီဖယားကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိတဲ့မြတ်ချစ်လို့ဒါဟာပထမပြည့်ညတ်ဖြစ်တယ်အရေးကြီးဆုံးပြည့်ညတ်ဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ကျမတို့အသက်တာမှာလည်းပဲဖယားတခင်နဲ့ကျွန်တော်ရဲ့ကြားမှာရှိတဲ့ relationship ဆက်ဆံရေးဟာဘယ်လိုရှိတယ်လဲဆိုတာကိုအမေတိုင်းရှင်းချင်ဖို့ကျွန်တော်ပြောချင်ပါတယ်တခါတလေကျွန်တော်တို့မတိတတိမထားမိတဲ့အချိန်မှာအများကြီးနောက်လှည့်ပြီးတော့နောက်ဆောက်သွားတဲ့အချိန်ရှိပါတယ်အမှုတော်မြတ်ထဲမှာပါဝင်တဲ့နေရာမှာလည်းပဲမတိတဲ့ဒီတတိမထားမိတဲ့အချိန်မှာတော်တော်လေးပေါ်ရောက်ပြီးတော့နေတဲ့အချိန်အများရှိပါတယ်ဖယားကိုချစ်ဖို့စက္ကပ်ဖို့ဖယားနဲ့အစီမိတ်ထားရဖွဲ့ဖို့တကယ်အရေးကြီးပါတယ်ကျွန်တော်ချစ်ဖို့ဆိုတဲ့နေရာမှာကျွန်တော်တို့ကတော့ဖယားကိုမချစ်နိုင်ဘူးဖယားသခင်ကကျွန်တော်တို့ကိုအလွန်ချစ်တဲ့အတွက်တပါးတီတော်သားတော်ကိုပြင်စွန့်တော်မူသည့်တိုင်အောင်ကျွန်တော်ဆမတော်ကိုချစ်တယ်သူမြတ်မကပဲနဲ့တခင်ယေရှုဒီလက်ဝါးကားတိုင်းပေါ်မှာအတေခံတော်မူခြင်းအဖြစ်ဖယားသခင်ဒီကျွန်တော်တို့ကိုဘယ်လောက်မြတ်ချစ်တယ်လဲဆိုတာကိုထင်ရှားစွာပြသခဲ့တယ်ဆိုပြီးတော့ယောမစာဆောင်ထဲမှာကျွန်တော်တွေ့ရပါတယ်
พยาตะเคียนจันทร์กูอลุนชิดเดพยาพิธีพยากูจันทร์ชิดนายบัวด้วยจันทร์ว่าบาลเอาไหนแต่เลยพยากูจันทร์ชิดนายบัวด้วยพยาเนี่ยเมียไม่ทายพอยบุลุอบารีพยาเนี่ยสกาเปียวบุลุอบารีพยากูชีมวนบุลุอบารีพยาเนี่ยสกัดบุลุอบารีดังนั้นที่เนี่ยสิจันทร์ดิลูสุยโดนเนี่ยกาลจีมาจันทร์บากูอดีกาทับไปเลยเราอยากแต่เลยทีนี้ดิมิตาสุเลเลเวตะเกกูปัจจัยดิอะไรนี่ก็ไลฟ์เล่นปีโร่อันนั้นก็ปัดโดไว้งาเรชีมวนเจเรขามาตัวเล็กวันตาเรตัวเล็กขวานเลยยาเรเนี่ยจันทร์จะมาเราแต่ทำมาตะเกชินยาเมอชินกาลเนี่ยกาลดิเนี่ยมีเงียบเยี่ยวจันทร์แต่ทำมามันเนี่ยเพียงบาพิลาเมมันเนี่ยเพียงบาดอกข้าจียาวลาองเมสุรากุจันทร์มาตีไหนเนี่ยด้วยพยาเนี่ยจันทร์จามาพยาเนี่ยจันทร์มิตาสุจามาเบลูเซสันยิมิสิเดเลสุรากุเนี่ยใจชินใจชินนลงตัวบุจันทร์เปียวเชิงบาตะขาดเลยจันทร์ลูตาเรียแต่ตามาตาจีสินปีนเล่พยาเนี่ยกินกว่าเสตัดเดตาจีเคเนี่ยเลยกินกว่าเนี่ยตัดเดนั่นสังตุตันจันเทมาอากุราเนี่ยพี่เราไปดูเปียวทะเลสุดดาวเนี่ยกุโรจันทร์กุตาเลยมาชันตาเสเนี่ยตาเลยมาสิเยเสเนี่ยตาชันตาอินดามาตาสิเยพยาเนี่ยกินกว่าตัวมาสุอากุราอลุสุดดาวแค่เดดีเนี่ยจันทร์จะมาเราดีเนี่ยยินไซเนี่ยเด็แค่เปียตนาเจ้าพยาเนี่ยกินกว่าบุโมบุพยาเนี่ยตายตู้อินชิงกับบิโรพยาเนี่ยปูบิโรข้ออาอยู่บุไม่ทายาพ่อยบิโรพยาเนี่ยสักกับบุลูอาปารีดีเนี่ยจันทร์โควิดกาลามาพยาเจ้าเนี่ยตัวลูกมายาเลยขามาจะช่วยยงชีตุเรียงอิงมาเบเอเซเซสุเลมาตองจันซาเลมาพักตัวเราตัวสวยดีโควิดดีพยาเนี่ยกินกว่าเสียอยาพิเดดีเทสุเรหารีลาองมาสุรจันทร์ยงชีตุพยาตามีเมียเตตามาพยาเนี่ยจะมาเป็นลูซีเดเลแค่เคเลพยากูปูปีโรกูซาเลสักกันเลพี่บุลุอัดเดสิมโพลัวเราเปียวบาลียอมมาสาสองเทมาตะคีชูมิตาเนี่ยจันทร์กูเบียยามามกัวเสนาบุสิเยชินลาชันตาชินลาแค่มูลาเปียตนาลาสิสิงเอาซาลายาทูลาดาวข้าเปียตนาลาเบียยากามาคาริดโดเยเมตตาเนี่ยงากูมกัวเสนาบุลุเปียวทับาลีทีนี้จันทร์จะมาเราแต่ตามาเลยเบดาวนลุงตัวปีโรสินเชมแต่ชูรีเนี่ยสิลาเรขามาโอ้ลัวทองลาปีโรเลยลูกรองไต้ก็อยู่มาใส่เราเนี่ยไอ้พ่องลาไปสุดเนาะสการองไต้มาเปียวเช่นดอกแต่ชูรีอะมานารีทองปีโรดามาวันนี้แต่ชูรีภาษาซีเรขามาเชียนตาตัดดอกเปียสิตัวเลยงวยดีเมียอียาลาโลนี่เมียกวยเลยตัวเมียสิเลยงวยดีเมียอีสิลาโลตาตามีเปียสิลาเมียสิเลยดาพยาเนี่ยปูปีโรกิมกัวเสเรอายารีพิบารีนั่นจังดีเนี่ยมาดีแล้วอาจารย์เราตัดตามาสุยโดนเนี่ยกาลาจีกับอาจีกุจีเรขามาตะเกสุยินตรงเล่าเสียรีอามีอีสิเนี่ยดีเทมกะสุยโดอายารีลาวมาพิเดตด้วยดีลูมิวอเชงมาพยาเนี่ยจันโอจามาเบลูสิเดเลจันโอพยากุตะเกชิตละจันโอพยาอัตเบลูเล่าสองเคเดเลมิมูโรมาเลเบลูสักเคเดเลสุดากุอามีใจสินบิโรจันโอเนี่ยพยาจามาซีเรชั่นชิพสัญญาใครมามูสิเดละโยเนมูสิเดละสุดากุมีใจสินบุจันโอเปียวเชนมาเลทุเมียมกะโครินตูเทมาเบลูพอเปียทัดเลสุยินเอามิทริดโดเอามิตีทาเรอปอมาดีเศร้าจารีจะชูริยะหรอเขาอยู่ในดีเศร้าได้ตูสีเดติตาเนี่ยดีเศร้าได้ตูรีสีเดจะชูริยะหรอเจ้าเมียนเนี่ยดีเศร้าได้ตูรีสีเดนอกสมโดเนี่ยมาสุยินมีเนี่ยสันสียามจะชูริยะหรอกุลุงลองพี่หรอบามาชิมาโมดาเปเมมีเทียเนี่ย
လွတ်ယုံပဲရှိမယ်ကဲတင်ချင်းတော့မဆုံးဘူးလို့ပြောထားပါဒီနေ့ဒီလောကကြီးမှာကျွန်တော်နေ့စဉ်လောက်ဆောင်နေတဲ့အရာဇာတိနဲ့ဆိုင်တဲ့အားလုံးကလောင်ကျွမ်းခြင်းခံရမှာဖြစ်တယ်နောက်ဆုံးတော့နေ့ကာလမှာကြံမှာမဟုတ်ဘူးကြံမဲ့အရာတော့ထာဝရနဲ့သက်ဆိုင်တဲ့ဝိညာဉ်နဲ့သက်ဆိုင်တဲ့ဖယားနဲ့သက်ဆိုင်တဲ့အရာတွေပဲကြံခဲ့မှာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့အသက်တာမှာတကယ်လို့များတပတ်လောက်ပဲကျွန်တော်အသက်ရှင်တော့မဆိုရင်တကယ်လို့တိနေခဲ့မဆိုရင်ဒီတပတ်ပဲကျွန်တော်အသက်ရှင်မယ်နောက်တပတ်တော့ကျွန်တော်တည်ပြီးတော့ရှိတော့မှာမဟုတ်ဘူးဆိုရင်ကျွန်တော်ဘာလို့တင့်တယ်လဲကျွန်တော်တတ်နိုင်တဲ့မြတ်ထာဝရဒီမဲ့အရာတွေအတွက်လှုပ်ဆောင်ဖို့လွယ်ပါတယ်ဒီကဘာကြီးကျွန်တော်ပိုင်ဆိုင်တယ်လို့ပြောထားပေမဲ့ဒီအရာအလုံးကထားခဲ့မှာမတည်မြဲတဲ့အရာတွေဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်အသက်တာမှာဒါကူနှလုံးသွင်းပြီးတော့တကယ်စက္ကပ်ဖို့လွယ်ပါတယ်အမှုလို့ထဲမှာလေတတ်နိုင်တဲ့မြတ်နောက်ပြီးတော့ဒီနေ့ဖယားနဲ့ကျွန်တော်ကြားမှာဒီစုရောက်သောနေ့ခါလာကြီးမှာဘယ်လိုဆက်ဆံရရှိတယ်လဲဆိုတာကိုအမေတိုင်းဆင်ခြင်ပြီးတော့ခိုင်မာအောင်ပြင်ဆင်ဖို့စက္ကပ်ဖို့တကယ်အရေးကြီးတဲ့အကြောင်းကိုပထမအနေနဲ့မှာကျွန်တော်ဒီဝယ်ငါခွန်အားပေးခြင်းပါတယ်ဒုတိယအနေနဲ့တော့ကိုနဲ့ဆက်ဆိုင်နေတော့သူကိုနဲ့အမြတ်ချစ်လို့ကျွန်တော်အချင်းချင်းကြားမှာရှိတဲ့ဆက်ဆံရေးဒါလေးတကယ်အရေးကြီးပါတယ်ဒီပြင်းငက်ချက်နဲ့ချက်မှာအကုန်လုံးအနာဂတိကျမ်းနဲ့ပြင်းငက်တိကျမ်းအားလုံးကရဲ့အချောက်ဖြစ်တယ်လို့ပြောထားပါတယ်ဆိုတော့ဒီဒုတိယအနေနဲ့ဖယားသခင်အလူချင်းတဲ့အရာဟာကိုနဲ့ဆက်ဆိုင်တဲ့သူကိုနဲ့အမြတ်ချစ်ဖို့ပြောထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ပထမအနေနဲ့ဒီဇနီးမောင်နှံကြားမှာဇနီးမောင်နှံနဲ့တခါတလေဒါရှာနဲ့သွားဆိုတာရှိတယ်လေရှာနဲ့သွားတခါတလေကြိုက်တတ်တယ်နောက်ပြီးတော့ဘာမဟုတ်တဲ့ကိစ္စနဲ့လည်းပဲတယောက်နဲ့တယောက်ငင်းပြီးတော့ကိုယ်သွားတဲ့သူတွေလည်းအများရှိတယ်ဒါကြောင့်ဒီနေ့ကုဇနီးတွေကိုကနေပြီးတော့ချစ်ဖို့ကူညီဖို့မဆာဖို့နားလေပေးဖို့ခွန့်လွတ်ဖို့တကယ်အရေးကြီးတယ်ဆူရောက်တဲ့နေ့ရဲ့ကာလကြီးမှာတကယ်လို့များကျွန်တော်နှစ်ရက်လောက်ပဲသက်ရှင်တော့မယ်ဆိုရင်ကုဇနီးတွေအတွက်ဘာလို့တင်တယ်လဲကျွန်တော်လောက်တင်တဲ့အရာကိုစင်ချင်းပြီးတော့စဉ်းစားပြီးတော့ယခုလောက်ဖို့လိုအပ်ပါတယ်ထိုနည်း၎င်းပဲဇနီးတရားလည်းမိမိခင်ပွန်းတယ်အသက်ရှိတဲ့အချိန်မှာတချို့တွေကဒါဇနီးတဲ့ဆုံးသွားပြီးတော့တယောက်ထဲနေတဲ့သူတွေအများရှိတယ်တချို့တွေခင်ပွန်းတဲ့ဆုံးသွားပြီးတော့ဇနီးတဲ့နဲ့သားသမီးလေးတွေပဲနေတဲ့သူတွေအများရှိတယ်ဒါကြောင့်ဒီနေ့မှာအဲ့ဒါကိုကျွန်တော်လူစုတာကွေးတော့လက်မဆန့်ခင်ဆက်တော့လက်မကွေးခင်မှာတင်နိုင်တဲ့တင်မြူတွေဖြစ်တဲ့အတွက်မတေခင်လေးမှာအထူးသဖြင့်ဒီစုရောက်တော့နေ့ရဲ့ကာလကြီးမှာကျွန်တော်ဇနီးတဲ့ကျွန်တော်ခင်ပွန်းတဲ့ပေါ်မှာမိမိခင်ပွန်းတဲ့ကိုလေးစားဖို့နာခံဖို့ချစ်ဖို့ခွန့်လွတ်ဖို့ကူညီမဆာဖို့တကယ်အရေးကြီးပါတယ်ခင်ပွန်းတဲ့လည်းထူနေလကောင်းပဲဇနီးတဲ့ပေါ်မှာဒီဖယားတခင်အသက်ရှင်ခွင့်ပေးတဲ့အချိန်လေးမှာအချိန်ဆိုတာကျွန်တော်ဖယားပဲပိုင်တယ်ကျွန်တော်ရဲ့အချိန်ကဖယားလက်တော်ထဲမှာရှိတယ်မနေ့ပြန်မလောက်ပေးမယ်တပတ်ခါမှနောက်တစ်နှစ်မှာပဲဆိုရင်နောက်တစ်နှစ်ကကျွန်တော်မပိုင်ဘူးမနေ့ပြန်လေးမှာပိုင်တဲ့အတွက်ယခုကျွန်တော်တတ်နိုင်တဲ့မြတ်ကိုရဲ့ဇနီးတဲ့ကိုရဲ့ခင်ပွန်းတဲ့ကိုချစ်ဖို့ခွန့်လွတ်ဖို့ကူညီဖို့မဆာဖို့လေးစားဖို့ပြောင်းအောင်ထားဖို့တကယ်အရေးကြီးတဲ့နေ့ကာလဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်ဇနီးမောင်နှံကြားမှာရှိတဲ့ဆက်ဆံရေး relationship လေးပဲဘယ်လိုရှိတယ်လဲရှင်းချင်းကြရအထူးသဖြင့်ကျွန်တော်မှုတော်ဆောင်မိသားစုအသက်တာမှာလည်းရှင်းချင်းဖို့တကယ်အရေးကြီးပါတယ်ပုံတက်တဲ့ကောင်ပြနိုင်ဖို့အတွက်လည်းတကယ်လိုအပ်တဲ့အတွက်ဒီဟာလေးကိုလည်းကျွန်တော်တို့ရှင်းချင်းဖို့ကျွန်တော်ပြောချင်ပါတယ်နောက်ပြီးတော့တမန်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာဇနီးမောင်နှံဆိုတာနှစ်ယောက်မဟုတ်တော့ဘူးတစ်ယောက်ပဲဖြစ်သွားတယ်ဒါကိုနဲ့ကိုချစ်တယ်လို့ကိုနဲ့ဆက်ဆိုင်တဲ့သူကိုနဲ့အမြတ်ချစ်ပါဆိုတဲ့နေရာမှာဇနီးမောင်နှံကျမ်းမှာတော့တော်တော်လေးကိုကန့်ငင်မှုရှိတယ်နော်တကူသေးဖြစ်သွားတာကို
กูอัตตากูอัตัวพิตัวเรานั่นกูชิดตะลุกูจะนี่เตกูขิมปุ่นเตกูเลยชิบุยูเตบุเลซาบุเปียวเซบุใส่เชียนตาองท่าบุฉันเรามาปินสิมบุจูซาบุฉันเราเปียวเชนมาเลยนับวิโรมีบ้านเนี่ยตาตมีจ่ามีบ้านเนี่ยตาตมีจ่ามาดาวเล่จันสาเทมามีอะไรตุนตุนเบท่าบาเลยดาวเอฟขันจีเช่าเทมาโซเยนตาตมีโรตะคิมพยายอลูโรเนี่ยมีบ้านอีกูยูเตบามีบ้านยูเตปีโรมาจันมาเนี่ยตัดตาชิสวะเนนายมาพิดเดสุปีโรเปียวท่าเราฉันเราตัวอย่างบาเลยมีบ้านอะไรตาตมีอีกูใส่มนาเซบุพิวสุจอยมวยบุตุนติมบุทรงมาบุฉันเรากูตุนติมเปท่าเราเพียบาเลยดูดัชน์ตะคาเดเลมีตาสุพิเปเมมีบ้านเนี่ยตาตมีจ้ามาเลยสิเมปีมุรีมีอะไรสิทับบาเลยอาทุกที่เป็นจันโนสินจันโนตาดีเบสุรอยากเจ้าเลี้ยปูปีโรเปียวลุสุลุปูขัดบาเลยตาสิบาเลยดัชน์จันโนอัตสินเนเรเชิงเลมากูเยตาตมีดีกูเชบุอากองสมกูตันในแต่เนี่ยตุนตินลาเปียบุลูกบาลีมันเนี่ยเพียงมาเล่าไปไหมแต่แบบขามาเล่าไปไหมสุวินเอ็ดีมันเนี่ยเพียงแต่แบบขามันนะจันทร์เรามาไปสายเด็ดด้วยบาพิมมันกูเรียกจันทร์มาตีไหนเด็ดด้วยดีนี้จันทร์เราตันในแต่เนี่ยจูซาเล่าสองบุดีตาแต่มีเนี่ยมีบาเจ้ามาสิเดียกูว่าชิปเปบุกูงีบุมาซาบุตุนตินบุตะเกียไอจีเลยตะเกียไอจีบาลีตาตมีเลรียาเลเบกูยังมีบาลีอัตสิทินเสียสิเชิงเลมาชิบุกูงีบุตะเกียลูกบาลีไลน์ปอมาจะนอตัวเรศาสตร์คู่เลยมีบาลีอ่านตัวสิเชิงมาตัวเราใจด่ากูช่วยบาเพียวทาเลยช่วยบาลีสุดอันตัวมันสิโดเรชิงมาซาไหนโดเรชิงมากองดาดีช่วยเลยซาไหนมาละมาซาไหนโดบูแต่มีบาดีซาไหนเนี่ยชิงมาตัวเราใจได้ยาดีกูช่วยบูตะกี้อีจีบาเลยมันเนี่ยเพียงมากูเย่เพสิอุ้งมาลาสุราไม่ตีเชียบูอัตุเป็นจันโนส่วนจันโนอเมียอัตกูเสกัดเนี่ยบีสิเสเนี่ยสิจอเนี่ยบีสุราจันโนใส่ใจมาเอเมเจ้าสินสันมันเอเมเพียงโนด้วยในอุ้งมาลาคู่ดีนิดหน่วยที่มาเปลี่ยนบุรุษท่าเป็นโควิดจังมาเปลี่ยนนายบุฉันเอาเมย์ตัวจีเมสุพิโรฉันเอาสิ่งคู่เราทดลองมาเลยเบตัวในมากองเราฉันเอาเมย์เปลี่ยนเมียช่วยนายบ้ามาละถ้าฉันเอาเมย์อาจจะกู้เสียกันลุมาหกบาวูทีนี้ฉันเอาอาลุงอ่ะฉันเอาเพย์เมย์มันเนี่ยเปลี่ยนสิชิมาชิมาฉันเอาเขียนบุญแต่มันเนี่ยเปลี่ยนสิชิมาชิมาตะกี้ลูกฉันเอาเขียนบุญแต่มันเนี่ยเปลี่ยนสิโรมาหกบูตะเกียบตัวดีเนที่เบตสิเมสุนฉันเอาไปรู้เล่าเปเต็นทะเลดีเนสุยาโดเนกาลาจิมาฉันเอาเนเรด้วยดาวสิจิยามีกูยังมีบารีด้วยกูตั้งไหนแต่เนี่ยตัวเราเตอัตสินเนเรอเชิงเลมาตั้งไหนแต่เนี่ยชิดเปบุตัวเราใส่เปียวอ่อนท่าเปบุกูงีมาซาบุอะตะเกียกูอีจีบารีมีบารีแต่ตามาเลยกูเตสิอัตสินเนเรชิมากูตาตมีกูชิบุกูตาตมีด้วยกองส่งจูซาเบบุเล่าส่งเบบุอะตะเกกูอีจีบาลีดัชน์ดีเนมาจันเรามีตาสุอัตตามาสัสัญญามีได้เป็นสิ่งบุรุษบาลีจะนี่มองนั่นเจ้ามาตลอดก็ดามาเมาเย็นมีบ้านเนี่ยตาตมีเจ้ามาตลอดก็ไอ้เจ้ามาสีเดสัสัญญาตะเกกูเนี่ยสัสัญญาตัวนี้เนี่ยจ้ามาบลูเสสันยิเดเลสุราโกชินชินพี่รอปินเสียรีปินขันข้าอ่องเล่าบุลูกบาลีดามาพยาบุงโดทินเสียมาพิธีนักส่วนเนี่ยจะนอเปียวเชนเนี่ยยาหรอบาลีสุกูเนี่ยจะใส่ในเรื่องปวันจิกูเนี่ยจะใส่ในเรื่องปวันจิจะนอเนี่ยตัวเราจ้ามาบลูสิเดเลตะขาเดเลจะนอว่าตัวเมียมีมาตาอามินกัสเสียเมียพิมลาวะเนาะตาชิชิบุตรเกยจีเดจันสาเทมาชิมาเตครุนเจคันจีคนอไปเงี้ยสนิทเทนเนอมาบายิทัดเลสุนกูในตูตปาพิวเซลูดีใจต
သူတစ်ပါးအပေါ်မှာပြုပါပြောထားတယ်ကိုကကြတော့သူတစ်ပါးရဲ့ချီးမွမ်းခြင်းဒီလိုချင်းတယ်ကိုကကြတော့သူတစ်ပါးရဲ့မေတ္တာလူချင်းတယ်ကိုငီမဆာချင်းကြတော့လူချင်းတယ်ကိုကကြတော့သူတစ်ပါးကိုမလဲစားဘူးကယုမဆိုင်ဘူးစိတ်တလူပြောတယ်သူတစ်ပါးကိုငီမဆာချင်းမရှိဘူးဆိုရင်သူတစ်ပါးအပေါ်မှာအကျဉ်ပမာဏအတိုင်းပေးတယ်ထူပမာဏအတိုင်းပြန်ခံရမယ်ဆိုတော့တခင်စုကတွင်တင်ပေးထားပါတယ်ကျွန်တော်ပေးတဲ့အတိုင်းကျွန်တော်စီမှာပြန်လာရမယ်ဆိုတာကိုပြောထားပြတာဖြစ်တယ်ဒါကြောင့်နေပတ်ဝန်းကျင်နဲ့ကျွန်တော်ဆက်သွယ်တဲ့နေရာမှာတကယ့်ကိုကျွန်တော်နေတတ်ထိုင်တတ်ဖို့လေကျူးစားဖို့တကယ့်အရေးကြီးတယ်ကိုနဲ့သက်ဆိုင်နေတဲ့သူများဖြစ်တယ်သူတို့ကိုချစ်တတ်ဖို့သူတို့ကိုနားလေတတ်တော်သူဖြစ်ဖို့သူတို့ကိုကူညီမဆတတ်တော်သူဖြစ်ဖို့သူတို့အကျိုးကိုလူလာတော်သူဖြစ်ဖို့တကယ်အရေးကြီးတယ်ဒီဘက်မှာဆိုရင်တချို့အင်းဘေနာထီပေါက်တယ်ဆိုတော့မပြောတော့ဘူးမျက်နာကြီးပြဲပြီးတော့စကားမပြောနိုင်တော့ဘူးအင်းနာဟိုစကေတိလေဝဲတယ်ဆိုလည်းပဲမနာလူဆက်ရတယ်ဘလူးမခံနိုင်တဲ့သူတွေအမြဲရှိတယ်ကျွန်တော်ဆင်ခြင်ရမယ်ဒါပတ်ဝန်းကျင်နဲ့ကြားမှာရှိတဲ့ဆက်ဆံရေးတကယ်ကိုဆင်ခြင်ရမယ်အရာဖြစ်ပါတယ်ဒါကြောင့်ဒီနေ့မှာအထူးသဖြင့်ကျွန်တော်ပတ်ဝန်းကျင်မှာဆက်ဆံရေးအစဉ်ပြေုံတာမကဖယားသခင်ကျွန်တော်ကိုအသက်ရှင်ခွင့်ပေးတဲ့အချိန်လေးမှာကျွန်တော်အသက်တာဖယားဘုံတော်ထင်ရှားစေဖို့ဖယားမေတ္တာကိုကျွန်တော်တတ်နိုင်သမျှအသက်တာအဖြစ်တော်လကဝေငါတက်တဲ့ခံချင်းအဖြစ်တော်လကကိုငီမဆာချင်းအဖြစ်တော်လကမေတ္တာပြတ်သားခြင်းအဖြစ်တော်လကကျွန်တော်တီးစေဖို့ဘုံတော်ထင်ရှားစေဖို့ဘာလို့လဲကိုနဲ့သက်ဆိုင်နေတဲ့သူများဖြစ်တဲ့အတွက်ကိုချစ်တယ်လို့သူတို့ကိုလည်းချစ်တတ်တော်သူကိုအတွက်ကိုစဉ်းစားတယ်လို့သူတို့အကျိုးကိုလည်းစဉ်းစားတော်သူဖြစ်ဖို့ဟာတကယ်အရေးကြီးပါတယ်လို့ဒါကြောင့်ဒီနေ့မှာကျွန်တော်တို့နေ့ရက်ကာလကြီးရတအားဆူရောက်ပါတယ်အဲ့ဖက်မှာပေါ်ပြထားတယ်လို့ဆူရောက်ပါတယ်ပညာမဲ့ကဲတော့မနေပဲနဲ့ပညာရှိကဲတော့ကာလအချင်းကိုရွေးလောက်တတ်တော်သူကျွန်တော်တို့ဖြစ်ဖို့လူအပ်ပါတယ်ကဘာကြီးဦးနေပြီဒီထက်မကဆူလာအောင်မှာဖြစ်တဲ့အတွက်ဒီအချိန်မှာကျွန်တော်တို့ယုံကြည်သူဖယားသားသမီးများအနေနဲ့နိုးအေခက်ခဲတော့မဖြစ်ဘူးမိမိအတ္တကိုပြင်ဆင်ဖို့တကယ်အရေးကြီးတယ်မိမိအတ္တယနေ့ကျွန်တော်နဲ့ဖယားကြားမှာရှိတဲ့ relationship ဆက်ဆံရေးကဘယ်လိုရှိတယ်လဲဆိုတော့ကိုနေရှင်ချင်းနှလုံးသွင်းပြီးတော့ပြင်ဆင်စရာကိုပြင်ဆင်ဖို့အတ္တတိဆောက်ဖို့ဖယားကိုတာ၍ကူစားဖို့စက္ကဖို့ဆူတောင်းဖို့ချီးမွမ်းဖို့မိတ်ဟာရဖွဲ့ဖို့အရေးကြီးပါတယ်သူမြတ်မကပဲနဲ့ကျွန်တော်ရဲ့ဇနီးတဲ့ကျွန်တော်ခင်ပွန်းတဲ့ကျွန်တော်တာသမီးများကျွန်တော်မိဘနဲ့ကြားမှာရှိတဲ့ဆက်ဆံရေးကိုနဲ့သက်ဆိုင်နေတော့မိသားစုလေးနဲ့ဆက်ဆံရေးကိုအကောင်းဆုံးဖြစ်အောင်ကြိုးစားပြင်ဆင်ဖို့အချိန်ဖြစ်တယ်ဒီနေ့ယခုအချိန်ဖြစ်တယ်သူမြတ်မကပဲနဲ့ကျွန်တော်သက်ဆိုင်နေတဲ့ပတ်ဝန်းကျင်မရှိနေတော့သူများအားလုံးနဲ့ကြားမှာအရှင်ပီပီစီုံတာမကကျွန်တော်အားဖြင့်ကောင်းမြတ်သောဖယားကေတင်သောအရှင်ကိုတို့မြင်နိုင်မှုတည်နိုင်မှုအတွက်ကျွန်တော်အသက်တာကိုစက္ကပုတကယ်အရေးကြီးတဲ့အကြောင်းကျွန်တော်ဝယ်ငါခွန်အားပေးပါတယ်လို့အားလုံးကိုဖယားရှင်ကောင်းစီပေးပါစေ